2012နှစ်ဦးမှာပေါ့ကျမတို့လူလူကောင်းဆောင်ဒီမိုကရေစီကောင်းဆောင်အမေစုနဲ့ပေါ့ကျမတို့မြန်မာနိုင်ငံသူနိုင်ငံသားအားလုံးနဲ့ပြည်ရင်းပြည်ပမှာအနေဒီမိုကရေစီရရှိရေးအတွက်စူးစမ်းဆောင်ရွက်နေကြရပေါ့နော်ဟိုနိုင်ငံရေးဖွဲ့စည်းအားလုံးကျမ်းမာချမ်းသာပါစေလို့ကျမပေါ့နော်ဆုတောင်းမြတ်တာပို့သပါတယ်ရှင်အဲကျမကတော့ပေါ့နော်တမနာယူသိန်းစင်ကိုပေါ့အဲကျမတို့ပေါ့နော်ဒီနှစ်ဦးမှာပေါ့နော်ကောင်းမြတ်တဲ့ဒီအချိန်အခါမှာပေါ့နိုင်ငံရေးကျင်းသားတွေအားလုံးကိုပေါ့နော်အမြန်ဆုံးလှုပ်ပေးပါလို့ကျမပေါ့နော်တိုက်တွန်းချင်ပါတယ်အဲကျမတို့ဒီမြန်မာပြည်သူလူထုတရားလုံးကိုလည်းစစ်မှန်တဲ့လွတ်ခွင့်တဲ့ဒီမိုကရေစီကိုကျမကိုယ်တိုင်ရောပေါ့နော်အဲကျမတို့ဒီနိုင်ငံရေးအင်အားစုတွေရောအကုန်လုံးပေါ့နော်ပြည်သူပြည်သားတွေအားလုံးရောဟိုတမနာယူအပါဝင်ပေါ့နော်ဌာနဆိုင်ရာတည်တည်မှဟိုအဖွဲ့အစည်းတွေအားလုံးရရှိခံစားအောင်ပေါ့တမနာကြီးအနေနဲ့ပေါ့နော်ဆောင်ရွက်ပေးပါလို့ကျမပေါ့နော်တိုက်တွန်းချင်ပါတယ်